အားလုံးပဲမင်္ဂလာပါရှင်။စိုင်းဆီယာမမဝင်းမြည်ရေးသားတဲ့ရေးပြအိမ်မသားလိန်မဆိုတဲ့ဇာတ်လမ်းကိုအတန်ထွက်ဝတ်ထုအဖြစ်တင်ဆက်လိုက်ပါရရှင်။ရေးပြအိမ်မသားလိန်မရေးပြအံရွာသည်ရခင်လွန်လေပြီးသောအချိန်ကလိုစီကားပြန်ပြောခြင်းမရှိစေကားမူရွာသူရွာသားတွေကနားမျက်စိပွင့်လာကြပြီဖြစ်သောကြောင့်ငွေကြေးတက်နိုင်သောအိမ်အချို့မှာရေဒီယိုလေးများရှိကြတယ်။မခင်ရွှင်နေသောအဖွားကြီးအိမ်နှင့်တအိမ်ကျော်မှာတခဲအစင်မပြေမှုကြောင့်တခဲချွတ်တာရေးလုံနေရသူရေဒီယိုပိုင်ရှင်သည်အခခတ်သိမ်းအချိန်ပြည့်မဖွင့်နိုင်ရှာပေ။တရင်ချိန်မှဖွင့်နှားထောင်နေ။အခကြီးရဲ့ကြီးတွေမှာတရားဒေသနာတော်များအတန်လွှင့်ချိန်မှာဖွင့်နှားထောင်နေ။တချင်းလွှင့်ချိန်မှာဆိုလျင်တခါတရံမှသာဖွင့်နှားထောင်နေ။ထို့သောတခါတရံဖွင့်သည့်အချိန်မှာလည်းအိမ်နာနေခြင်းတွေပါကြားရအောင်အတန်ကျဲကျဲဖွင့်ပြတတ်တယ်။ထို့သောရေဒီယိုဖွင့်ပြီဆိုလျင်အဖွားကြီးသားမိသားမဟုတ်မျိုးနွယ်ဝေးနေသောမခင်ရွှေပါဂယုတစိုက်နားထောင်တတ်ကြတယ်။ယခုထိုအိမ်မှရေဒီယိုဖွင့်နေတယ်။ခေဟောင်းတချင်းတွေကိုအတန်လွှင့်ထမ်းနာမှလွှင့်နေတယ်။တခါတရံမှကြားရသောခေဟောင်းတချင်းတွေကကြာလေကောင်းလေဟောင်းလေတစ်လေဆိုသောစကားအတိုင်းညီသည့်အခါမှမယိုးနိုင်မအီနိုင်သောတချင်းများဖြစ်တယ်။မှလောက်သားလောက်အဖိုးတန်သောတချင်းတွေသာဖြစ်တယ်။ထို့ကြောင့်ရေဒီယိုပိုင်ရှင်သည်တခဲကိုချွေတာတော်လဲခေဟောင်းတချင်းလွှင့်ပြီဆိုလျင်တခဲကုံချင်းကုံပါစေဟုသောစိတ်ကိုထားတတ်တယ်။အဖွားကြီးသားမိနှင့်မခင်ရွှေတို့ကငိမ့်သက်စွာနားအရသာခံနေရာခေဟောင်းတချင်းတပုတ်ပြီးတပုတ်လွှင့်နေရမှရှေးခေအစိုးရကြီးဒေါ်ကြည်အောင်ဆိုခဲ့သည့်ဝဇိတရနှင့်မိဘမြတ်တာတချင်းနှစ်ပုတ်ကိုဆက်ပြီးလွှင့်လိုက်တယ်။မိဘတွေဂုံကျေးဇူးကြီးမားတယ်ဆိုတာစိတ်ထဲမှာအမြဲရှိလို့ဖျားရှိခိုးတိုင်းတအားသမျှကောင်းမှုကုသိုလ်လေးပြုတိုင်းမိဘကိုရီမန်းရှိခိုးပြီးအမျှဝေပါတယ်ဖဖွား။အခုလို့ကျမအလုပ်လေးနဲ့ငွေဝင်လေးရှိလာတော့မိဘကိုကျွေးကျင်တယ်ဒါပေမဲ့မဖြစ်နိုင်တော့ဘူးနော်။တချင်းနားထောင်နေသောမခင်ရွှေသည်ကွယ်လွန်ရှာပြီးဖြစ်သောသူ့မိဘတွေကိုလွမ်းဆုတ်တန်တသဖြင့်ကြေကွဲပူဆွေးသောအတန်ဖြင့်ပြောသောအခါအဖွားကြီးကမိဘနဲ့ပတ်သက်တဲ့အထိတ်မှတ်လေးဘာများယူထားလိုက်လဲဆရာမလေး။ဟုမေးလိုက်တယ်။ဘလို့အထိတ်မှတ်လဲဖဘွား။မခင်ရွှေကသဘောမပေါက်ချေ။တို့ဗုဒ္ဓဘာသာဝင်တွေဟာမြတ်စွာဘုရားပြိဋိဘံဆံတော်မူသွားပေမဲ့ကြံရစ်တဲ့ဓာတ်တော်မွေတော်တွေကိုမြတ်စွာဘုရားသခင်ကိုစားယိုသေးမြတ်နိုးကိုးကွယ်ကြတယ်ဟုတ်လားဟုတ်ပါရဲ့ဘွားမြတ်စွာဘုရားဓာတ်တော်ကိုတတ်တော်ထင်ရှားမြတ်စွာဘုရားလို့သဘောထားပြီးမမေ့မလျော့ယိုယိုသေးသေးကိုးကွယ်စည်းကပ်သူအဖို့ဘေးရန်ကင်းပြီးကောင်းကျိုးချမ်းသာခံစားရတယ်ဆိုတာကိုဆရာမလေးယုံကြည်တယ်ဟုတ်လားဟုတ်ကဲ့ယုံပါရဲ့ဘွားအဲ့ဒီအတိုင်းပေါ့ဖះရတဲ့တကိုင်းနဲ့အလေးမြတ်ထားလိုက်တဲ့မိဘနှစ်ပါးရဲ့အသုံးဆောင်ပစ္စည်းဖြစ်စေမိဘနှစ်ပါးရဲ့ကိုယ်ခန္ဓာကအင်္ဂါအစိပ်ပိုင်းတစ်ခုခုဥပမာဆိုပါတော့မိဘနှစ်ပါးရဲ့သပင်ဖြစ်စေသွားဖြစ်စေတစ်ခုခုကိုမိဘကိုယ်စားအထိတ်အမှတ်ကိုးကွယ်ဖို့ယူထားလိုက်တာများရှိသလားလို့မေးတာဆရာမလေးရဲ့ထိုအခါမှမခင်ရွှေသဘောပေါက်သွားတယ်မိဘတွေတည်ဆုံးကြတဲ့အချိန်ကကျမအရွယ်ငငယ်လေးရှိပါသေးတယ်ဖဖွားစနေနဲ့သမီးအွယ်ကစုံတယ်လို့သာပြောတန်ကြားလိုက်ရပါတယ်မိဘတွေကိုမှတ်မိုံရှိလိုက်တာကြောင့်ဖွားဖွားပြောသလိုကိုးကွယ်စရာအထိတ်မှန်ယူထားလိုက်ဖို့ဆိုတာဘာမှမသိလိုက်ရပါဘူးဖွားဖွားရဲ့မခင်ရွှေကကြေကွဲဝမ်းနဲ့စွာပြောလိုက်တယ်ဆရာမလေးအနေနဲ့အပြစ်ဆိုစရာမရှိပါဘူးလေမိဘကုံကျေးဇူးကိုသိတဲ့လူမျိုးမိဘကိုစားအခုတည်းကအဖွားပြောသလိုပစ္စည်းတစ်ခုကိုစောင့်ထားပြီးအမြဲရိုရိုသေးသေးကိုးကွယ်နေသူအဖို့မိဘကုံကျေးဇူးကစောက်ရှောက်တယ်ဆိုတာအဖွားတို့ရေးပြအိုင်ကကိုရင်စန်းကတော့လက်တွေပဲခန်းစားလိုက်ရတယ်။ကိုရင်စန်းဖြစ်ပုံကိုတွေ့ကြမြင်ကြတော့မှမိဘကုံကျေးဇူးကြီးမားကြောင်သိကြပေမဲ့အမှုမဲ့အမှတ်မဲ့နေခဲ့ကြတဲ့လူတွေဟာကိုရင်စန်းလမ်းစဉ်ကိုလိုက်ကုန်ကြတယ်လေ။တော်တော်ကုသိုလ်ရကုန်ကြတယ်ကွ။ဘွားကြီးစကားကြောင့်မခင်ရွှေမိဘတွေကိုလွမ်းဆွစိတ်ပေါ်နေသည့်အခိုက်ဖြစ်၍မိဘကုံကျေးဇူးသိသောကိုရင်စန်းဆိုသူအကြောင်းကိုသိကြလာတယ်ပြောပြပါလားဖွားဖွားရဲ့မခင်ရွှေတောင်းပန်လိုက်တော့အခါအဖွားကြီးကပြောပြမယ်လေဆီယာမာလေးဖို့စာတပုတ်ရသွားပြန်ပြီပေါ့ကဲကောင်းကောင်းမှတ်နော်ဟုတ်ကဲ့ဖွားဖွားထို့သို့ပြောရင်းနားဆိုင်လိုက်တယ်
Go yin san amiga, mong san pite. Pu sin mu ye do yo ye pin, luda pata, chicken nit da ao, pyo so de, pong tin sa san de the pin lagao. The pata go, kunji lo do, say gong shi do jang lagao. Jua tu yala riga, kim in jare. Do yu a toes and de lima, name na lo shi du so li. Ata jidu riga, ma hu yue, sagalo matape, corded de. Name de lo shi du so li. Mao Mi Du Hu Yu Makobe, Shea Natabi, Corda Jare. Goyen San Gomu, Chicken Jado Jow, Atta Jidu Riga, Nasan Hu Makobe, Mount San Hu, Kojare. Jedu Rene, Atanga Du Riga, Goyen San Hu, Lili Zaza, Kojare. Goyen Sanga, Lemye Banshin, Jerda Ida, Pisigamu. Miba Riga, Muitado, Nigo Mamma Yare Ma, Mana Gimbi, Limado Du Pite. ငယ်ဆုံးတာထွေးလေးဖြစ်တော့ကြောင့်မိဘတွေကလည်းပိုပြီးချစ်ကြတယ်။ကိုရင်စန်းအသက်35နှစ်လောက်ရောက်တော့အခါမှာမိဘတွေဤချမ်းသာသမျှပစ္စည်းတွေသည်မယုံနိုင်လောက်အောင်ကုန်ဆုံးပြီးဆင်းရဲနွမ်းပါးလာသည်ကိုသိရတယ်။မင်းအကိုရင်းနဲ့အမရင်းညှင်းစေလို့မင်းမိဘပစ္စည်းတွေကုန်တာပေါ့။ထို့သူသောစကားကိုရွာတဲကလူအချို့ပြောကြသည်ကိုကိုရင်စန်းကြားတော်လဲလေးလေးနက်နက်မတွေးမိ။ အိမ်နောင်တဲ့တွေဖြစ်ကုန်သောကိုရင်စန်းအကိုများအမများသည်သူတို့လင်တွေမရားတွေကမြောက်ပေးခြင်းတယောက်ကိုတယောက်မနာလိုခြင်းတို့ကြောင့်မိဘပစ္စည်းကိုတုထက်ငါဦးများများရအောင်တောင်းယူခြင်းချင်းငါယူခြင်းမသိအောင်ခိုးဝှက်ယူခြင်းလိန်လေခြင်းများဖြင့်နီးမျိုးစုံသုံးကြသည်ကိုသားသမီးကိုချင်လွန်းသောကိုရင်စန်းမိဘတွေသည်ခွင့်လွှတ်သိခံလာခဲ့ကြရသည်ပစ္စည်းတွေကုန်သည့်အချိန် ကိုရင်စန်းအသက်35နှစ်သားရောက်သည့်အရွယ်ရင်းကမိဘများသည်ကုန်းကောက်ဆရာမကြံအောင်ပင်ဆင်းရဲနေကြပြီဖြစ်တယ်။ထိုအချိန်မှာကိုရင်စန်းသည်မြို့ပေါ်ကအင်္ဂလိပ်မြန်မာနှစ်ဘာသာသင်ကျောင်းမှာကျောင်းဤကျောင်းသားအဖြစ်တွားရောက်ပညာသင်ကြားနေခဲ့ဖြစ်တယ်။၆တန်းကိုရောက်နေပြီဖြစ်သောကိုရင်စန်းသည်ကျောင်းပိတ်၍ရွာပြန်လာသောအခါမှမိဘတွေဖြစ်ပုံကိုစုံလင်အောင်သိလိုက်ရတယ်။ ပညာဆက်သင်ရန်မဖြစ်နိုင်သောအခြေအနေရောက်လာတော့ကြောင့်ကိုရင်စန်းသည်ပညာကိုလိုလားလျက်နဲ့ကျောင်းမှထွက်လိုက်ရတယ်။မိဘတွေပစ္စည်းကိုမတရားနှီးမျိုးစုံဖြင့်ယူထားကြပြီးမိဘနှစ်ယောက်တာဝန်ကိုမူတဦးနဲ့တဦးတွက်ကပ်နေကြသောကြောင့်မြည်သည့်သားသမီးကိုမှအာကိုရေမရတော့သောမိဘနှစ်ပါးကတားလူမမဲကိုရင်စန်းကိုဖက်ပြီးငိုကြရှာသည်ကိုပြန်ရောက်လာသောကိုရင်စန်းကရင်နာစရာတွေ့ကြုံလိုက်ရတယ်။ ဥစ္စာကုန်ခန်းစိတ်ညှိုးနှွမ်း၍ပင်မန်းရာမှသာသမီတွေ၏ကျေးဇူးကံပုံစင်္ကာရက်ဆက်ပုံတွေကြောင့်စိတ်တိခိုက်ရှာသောမိဘနှစ်ပါးကကျမ်းမာရေးပါထိခိုက်လာတယ်။မငိုကြပါနဲ့ဗျာကျွန်တော်အသက်မသေးသေးရွေ့အဖေနဲ့အမေကိုပခုံးတစ်ဖက်စီထမ်းပြီးကျွန်တော်တက်ဆွမ်းသေးရွေ့ရှာကျွေးပါမယ်။အရွယ်လေးနဲ့မမြအောင်အားမှန်တင်သောစကားကိုပြောပြီးကိုရင်စန်းသည် ရွာထဲမှာနွားရီမွေးပြီးနွားပွဲရီမှာလက်ရောင်းချင်းဖြင့်ချမ်းသာနေသောနွားချံပိုင်ရှင်ထံရိုးရိုးကျိုးကျိုးရောက်သွားတယ်။မိဘတွေအခြေအနေကိုပြောပြပြီးတင့်လျော်သည့်အလုပ်ရှိလျင်လှုပ်လို့ကြောင်းပြောတယ်။နွားချံရှင်သည်ကိုရင်စန်းကိုချစ်ခင်ရင်ဆွဲရှိရာမှတနာချင်းဖြည့်ဆွက်လိုက်သောကြောင့်သူ့နွားတွေကိုထင်းကျောင်းရန်လူငါးရှိပါတော်လဲထိုလူငါးကို တခြားတနေရာမှာခိုင်းစရန်ရည်စူးပြီးနွားကျောင်းတာဝန်ကိုကိုရင်စန်းယူစေလိုတယ်။အခကျင်းငွေဘလောက်လိုချင်လဲ။ထို့သောအမေကိုဘာကြီးကြည့်ပေးပါအဖေနဲ့အမေထမင်းမငတ်ရဲ့တော်ပါပြီ။ထို့သောကိုရင်စန်းကဖြေသောကြောင့်နွားချံရှင်သည်များစွာကျင်းတဲ့သဘောကျသွားတယ်။ဤသို့ဖြင့်ကိုရင်စန်းသည်အခကျင်းငွေဖြင့်နွားကျောင်းသားဖြစ်သွားတယ်။ နေခင်းမှာကိုရင်စန်းနွားကျောင်းနဲ့ညာဦးပိုင်းမှာရွာထဲမှာမောင်းထောင်းလိုသူစပားကြိတ်ထိုးလိုသူလာသာသည့်ညာများမှာလာရောင်ဖြင့်နှီးဖြာလိုသူထင်းခွဲလိုသူတွေရှိလျင်ပေးသမျှအဖိုးအခဖြင့်အလုတ်ကိုလိုက်လုတ်တယ်။မြို့ပေါ်တက်ကျောင်းနေလာခဲ့သည့်ကိုရင်စန်းတယောက်အသက်အရွယ်နှင့်မမျှအောင်မိဘတာဝန်ကိုထမ်းနေရရှာသည်ကိုတနာကြသောကြောင့်ခိုင်းစေသူတွေကလည်းအခကျင်းငွေနိုင်ထက်စီးနှင်းချိုးနှိမ်ပေးခြင်း
အရေးထဲမှာအေးချမ်းစွာနေပြီးစာသင်ခန်းထဲမှာတတတတထိုင်ကစာသင်လာခဲ့သောကိုရင်စန်းက
အလုံးဝင်ကားစားကမူပင်မန်းလွန်သဖြင့်မျက်ရည်ပေါက်ပေါက်ကြာမိရှာတယ်။အသက်15နှစ်သားအရွယ်ရှိစေကမူအလေးအကျင့်မရှိဘူးသောတော်လှုပ်ချမ်းကိုလှုပ်ရသည်ကိုကိုရင်စန်းအဖို့ရှင်တဲကဆုတ်လာအောင်ပင်မောမိတယ်။မျက်ရည်ကြအောင်ပင်ဝမ်းနေမိတယ်။လက်ဖွားတွေမှာအဖူးကြီးတွေပေါက်လာတယ်။ကျူစင်သောအသားသည်နေပူမိုးရွာမရှောင်ပြေးလွှားရှာဖွေလောက်ကံရခြင်းကြောင့်နီးညိုရောင်ပြောင်းသွားတယ်။သို့သောကိုခန္ဓာကတောလာလှောက်ရှားနေရလားမသိကျမ်းမာရေးနှင့်ပြည့်စုံပြီးဖွင့်ဖြိုးထွားကျင်းလာတယ်။ငကိုရုပ်ရည်မှာမူရည်ချောမိုးသူဖြစ်သည့်အလျောက်အသက်20အရွယ်ရောက်လာသောကိုရင်စန်း၏ရုပ်ရည်သည်ယောက်ျားပိသစွာစက်သည်ရှိလာသောရုပ်ရည်ဖြစ်နေတယ်။ကိုရင်စန်းတယောက်ဤသို့ပင်မဆင်းရဲစွာလောက်ကိုင်းပြီးမိဘတွေကိုကျွေးမွေးနေသည်ကိုကိုရင်စန်းဤအကိုရီနှင့်အမရီကမသိမဟုတ်သိကြတယ်။ပေးရနိုးနိုးကဲရနိုးနိုးထင်ကရှောင်နေကြခြင်းတယောက်ကိုတယောက်သူပေးပါလားနင်းပေးပါလားဟုသောစကားမျိုးဖြင့်တွက်ကက်နေကြခြင်းတို့ကြောင့်ကိုရင်စန်းကလည်းမြည်သည့်အကိုအမအင်ကိုမမတော်ပဲကင်းကင်းရှင်းရှင်းပင်နေလိုက်တယ်။တပင်တပန်လောက်ကန်ရှာပွေကျွေးမွေးနေသောသားထွေးလေးကိုစင်နာတနာလွန်းသောကြောင့်မိဘနှစ်ပါးသည်ကိုရင်စန်းကွယ်ရာမှာမျက်ရည်ကျကြရတယ်။သားထွေးလေးကိုကျေးဇူးတင်လေကျေးဇူးကမ်းကြသောသားကြီးသမီးကြီးတွေကိုစိတ်နာလေစိတ်နာတော့လဲနာယုံသာဘာမှမတတ်နိုင်ကြ။သားထွေးလေးကျမ်းမာစွာဖြင့်အသက်ရှိပါစေဟု၍သာဆုတောင်းနေကြရတယ်။ကိုရင်စန်း၏အမေသည်မိရရောဂါနာတာရှည်ဖြစ်ပြီးတရှောင်ရှောင်ဖြင့်လဲလိုက်ထလိုက်ဖြစ်နေခဲ့သည်မှာတစ်နှစ်ကျော်နေခဲ့ပြီ။ကိုရင်စန်းကအလုံးမပြန်လာသည့်အချိန်များမှာမိခင်လူမမာကိုအဝတ်လဲပေးတယ်။အညစ်အကြေးတုတ်တင်ပေးတယ်။ဇပင်ကိုရှင်းလင်းဖိပေးတယ်။မိခင်ဇပင်တွေကရှုပ်ထွေးနေသည့်အတွက်ဖိလိုက်သောအခါတိုင်းမှာအထွေးလိုက်ကျွတ်တယ်။မိခင်သဖင်ကျွတ်တွေကိုစုပြီးလုံနေရမှကိုရင်စန်းသည်အတွေးတစ်ခုဝင်လာတယ်။အမေခံစားနေတဲ့ဝေဒနာဟာကြာရှည်နေရမယ်မထင်ဘူး။အမေသေဆုံးသွားရင်အမေကိုစားဒီသဖင်တွေကိုငါလေးလေးမြတ်မြတ်ကိုးခွယ်ထားရင်ကုသိုလ်ရနိုင်တယ်။ကိုရင်စန်းတွေးမိသောအခါမိခင်သဖင်အကျွတ်တွေကိုမစွန့်မြစ်တော့ပဲတန့်ပြန့်သောအဝတ်တစ်ခုဖြင့်ထုတ်ခါဖျားစင်မှာမှတ်မှတ်ရရသိမ်းထားလိုက်တယ်။ကိုရင်စန်းပင်မလွန်သောကြောင့်ဖခင်ဖြစ်သူကသားထွေးလေးတက်တာနိုင်သမျှတက်တာပါစေဟုသောစေတနာဖြင့်သူ့အင်အားဖြင့်လုံနိုင်သည်၍ဖြစ်သောထမင်းချက်ထားခြင်းအဝိလျှော်ထားခြင်းစသည်များကိုလှုပ်ထားသောအခါအဖေကလည်းဗျာမလှုပ်ပါနဲ့ကျွန်တော်တုံးလုံးမလဲသေး၍မှာအဖေနဲ့အမေဘာမှမလှုပ်စေခြင်းမူမိဘအသက်ရှိနေခိုက်ကျွန်တော်လှုပ်ကျွေးနိုင်ခိုက်မှာအားလုံးကျွန်တော်တာဝန်ယူပါရစေအဖေနဲ့အမေမရှိတော့ရင်ကျွန်တော်ကျွေးချင်ပါတယ်လောက်ကင်ပေးချင်ပါတယ်ဆိုလို့ဘာမှတောင်းတလို့မရနိုင်တော့ပါဘူး။ဒါကြောင့်ကျွန်တော်ကိုတကယ်ချင်းကျွန်တော်လောက်ကင်ပေးတာကိုခံယူပါနော်အဖေ။ကိုရင်စန်းကဖခင်ကိုတနာကျင်နာစွာဖြင့်ပြောတော့အခါကိုရင်စန်းဖခင်သည်တားလိမ်မာလေးကိုမျက်ရည်ရွယ်ဝိုင်းသောမျက်လုံးဖြင့်ငြိမ်သက်စွာကြည်နေတတ်တယ်။ကိုရင်စန်းကဖခင်ပင်မမ်းမြည်ဆိုးသောကြောင့်တနိုင်သမျှအိမ်အလုတ်ကိုပြီးစီအောင်လုပ်ပြီးမှသွားလေရှိတယ်။ယခုအသက်ရွယ်ရောက်လာသောကိုရင်စန်းကိုနွားချံပိုင်ရှင်ကနွားကြောင်းအလုတ်မလုတ်ခိုင်းတော့ချေသူကိုယ်တိုင်နွားလုပ်ငန်းကိုဆွတ်လွတ်လိုက်ပြီးလက်အလုတ်ကိုပြောင်းခဲ့သည်ဖြစ်သောကြောင့်ကိုရင်စန်းကိုသူ့လက်အလုတ်မှာတုံးနေခဲ့တယ်။တခြားသူတွေထံမှအလုတ်မလုတ်စေဘဲသူ့ထံမှပင်တိုင်တစ်နှစ်စာလုံးလောက်သောအခကျင်းငွေကိုပေးပြီးငှားထားသောကြောင့်ကိုရင်စန်းကလည်းဘုံအလုတ်မျိုးကြာပန်းလိုက်လို့ချင်းကိုစွန့်လွတ်လိုက်ပြီးအလုတ်ရှင်တဦးတည်းထံမှဆွဲဆွဲမြဲမြဲလှုပ်နေလိုက်တယ်။ကိုရင်စန်းတို့အိမ်အကြောင်းကိုတီးပြီးဖြစ်သောအိမ်ရှင်ကနေ့အချိန်မှသာကိုရင်စန်းကိုခိုင်းပြီးညမှာအိမ်ပြန်ခွင့်ပြုထားတယ်။ဤနေ့မှာအလုတ်စောစောသိမ့်ပြီးကိုရင်စန်းပြန်လာခဲ့တယ်။ခါတိုင်းကိုရင်စန်းပြန်လာရင်ဖခင်ဖြစ်သူသည်တားလိမ်မှပြန်လာခြင်းကိုရှင်လန်းစွာကြိုဆိုနေမြဲဖြစ်လျက်ယနေ့မတွေ့ရသောအခါကိုရင်စန်းစိတ်ထဲမှာဟာနေသလိုလိုအမောမပြေသလိုလိုအမြင်မဖော်နိုင်သောခံစားချက်မျိုးကိုခံစားလိုက်ရတယ်။အဖေဘယ်သွားနေပါလဲ။အမေအချိန်နေဆိုးလို့အမေနားမှာစောင့်ကြည့်နေတာလား။ထို့သောအတွေးဖြင့်အိမ်ထဲကိုလှည့်မြန်စွာဝင်လာခဲ့တယ်။က
ကိုရင်စန်းအဖေသည်သူ့အရာထဲတွင်ခွေခွေလေးလဲလျောင်းနေသည်ကိုတွေ့လိုက်ရတယ်။ဟမ်အဖေဘာဖြစ်လို့လဲ။ကိုရင်စန်းပြန်လာချိန်မှာသားလေးအမောဆုံမြည်ဆိုးသောကြောင့်မြည်သည့်အခါမှဤအခြေအနေမျိုးမနေဘဲအမဲလန်းဆန်းနေသောဟန်မျိုးဖြင့်သာနေခဲ့သောကိုရင်စန်းအဖေ၏ထူးခြားသောအနေကြောင့်ကိုရင်စန်းကစိတ်ပူစွာမေးပြီးဖခင်အနားမှထိုင်ပြီးကြည်လိုက်တယ်။ကိုရင်စန်းဖခင်ဤပါဇက်ကြီးသည်အစမတန်ဖူးယောင်နေသည်ကိုတွေ့ရတယ်။စကားကိုကောင်းကောင်းမပြောနိုင်ရှာချေတလုံးချင်းပြောနေသောစကားကြောင့်ဘာဖြစ်သည်ကိုကိုရင်စန်းကနားလည်လိုက်ရတယ်။အဖိုးကြီးသည်သားဖြစ်သူကအိမ်အလုံးမလုံရန်တောင်းပန်ထားတော်လဲပင်မန်းရှာသောသားကိုတနာသောအဖြစ်တနိုင်သမျှလုတ်ကိုင်းမြဲလုတ်ကိုင်းထားတယ်။ယနေ့မှခါတိုင်းလိုပင်အိမ်အလုံးကိုလုတ်နေတယ်။မိဘဆောင်အတွက်သုံးရန်ရေကုန်နေသောကြောင့်ခလန်းလန်းမှရှိနေသောရေတွင်းမှရေသွားခတ်တယ်။ရေဘုံကိုဆွဲလျက်ရေအိုးရှိရာရေကပြင်းလေးသို့တက်သည်တွင်ငါးထင်းမြရှိသောလေကားငယ်ဤလေကားတစ်သည်နှစ်ကြာညောင်းလာသည့်အလျောက်တရရီဆွေးနေခဲ့သည်ကိုသတိမထားမိခဲ့သဖြင့်ခါတိုင်းလိုပင်နင်းပြီးတက်လိုက်တယ်။လေကားတစ်ကကျိုးချသွားသောအခါဝင်းလေးပစ္စည်းဖြစ်သောရေဘုံကြီးကိုကိုင်းလျက်အဖိုးကြီးသည်မတက်မသားလိမ့်ကျသွားခဲ့တယ်။ကြသည့်လေကားတစ်ကလည်းအပေါ်ဆုံးအထက်ဖြစ်တယ်။မှောက်လျက်လိမ့်ကျသွားသောအဖိုးကြီးမျက်နာကလေကားအောက်မှရှိသောအမျက်ဆုံးထင်းထုံးတစ်ခုပေါ်သို့တက်တက်မက်မက်ကြာသွားတယ်။အမျက်ဆုံးထင်းထုံးကလည်းမညီမညာအစတွေထိုးထိုးထောင်ထောင်ဖြစ်နေရာအဖိုးကြီးပါဇက်ကိုတစ်သားစတွေပြင်းထန်စွာထိုးမိလိုက်တယ်။ရှည်သွားလေးရှိသမျှလေးချောင်းအလုံးကျိုးကုန်ပြီးသဖုံးတွေရောနှကန်းတွေရောစုပ်ပြတ်ကွဲပြဲကုန်တော့တယ်။ထွက်လိုက်သည့်သွေးတွေကမြင်မကောင်းအောင်ဖြစ်နေတယ်။အရာရဲလဲနေသောအမေကြီးကအာယူထလာပြီးတအားသမျှပြုစုလုပ်ကိုင်းပေးခဲ့ရတယ်။အခုအမေကဗမာလဲအဖေမိခင်ကိုမမြင်၍ကိုရင်စန်းကမေးသောအခါရွာတောင်ပိုင်းကဆေးဆရာကြီးစီကိုဆေးသွားတောင်းတယ်။ထိုသူသောအဖေကိုကြားရတယ်။အဖိုးကြီးကရေဘုံနဲ့အတူလိမ့်ကျသွားသောကြောင့်တော်တော်နဲ့မထနိုင်ပဲဖြစ်နေရမှရေတွေရွှဲရွှဲစုံနေသည်ကအတန်ကြာသွားတယ်။အိယာထဲမှာရှိနေသောအမေကြီးကအဖိုးကြီးဘာဖြစ်နေသည်ကိုမသိသေးချေသူကိုယ်သူအာယူထလာပြီးအိတ်ခန်းထဲသို့သွေးရဲရဲဖြင့်ဝင်လာသောအခါမှအမေကြီးကသိတယ်အမေကြီးသည်သူ့ဝေဒနာကိုမေ့သလိုပင်ဖြစ်သွားကစိတ်ဆောင်ခြင်းဖြင့်အိယာထဲမှထားတယ်အဖိုးကြီးကိုမှပေးရနေသောသွေးတွေရွှွန်တွေကိုတုပ်ပေးတယ်အဝတ်ချောက်ကိုထုတ်ပေးတယ်စိတ်ဆောင်ခြင်းဖြင့်ထိုအလုပ်တွေကိုလုပ်ပေးပြီးသောအခါအမေကြီးကမောလွန်သောကြောင့်အိယာရဲပြန်လဲနေလိုက်တယ်။ဝန်တိန်ကျေရောက်သောအခါအဖိုးကြီးသည်အေးအေးမိလိုက်သည့်အရှိအနာရှိန်တို့ရောပြီးအဖျားဝင်လေပြီ။အမေကြီးသည်သူ့ထက်အချိန်နေဆိုးနေသောအဖိုးကြီးကြောင့်သူ့ကိုယ်သူလူမကြီးလောက်ကရွာတောင်ပိုင်းရှိဆေးဆရာကြီးထံသို့ဆေးတောင်းထွက်သွားသည်ဖြစ်ရာကိုရင်စန်းအိမ်ပြန်ရောက်သောအခါအမေကြီးမရောက်သေးချေ။ကိုရင်စန်းကဖခင်နှဖူးကိုညင်သားစွာကင်ဆန်းလိုက်တယ်။ဖခင်၏အသားသည်မီးတောက်လေးမြည်လားဟုထင်ရလောက်အောင်ပင်ချစ်ချစ်တောက်ပူနေတယ်။သားမလာခင်အမေကြီးသွားတာလိုက်သွားလိုက်ပါအောင်သားရဲ့လမ်းမှာမူးနေပါအောင်မယ်။အဖိုးကြီးကသူ့ဝေဒနာကိုဘေးချိတ်ပြီးအမေကြီးအတွက်ပူရှာတယ်။ဟုတ်တယ်ကျွန်တော်လိုက်သွားလိုက်အောင်မယ်။ကိုရင်စန်းကပြောပြီးခြေလမ်းသွတ်သွတ်ဖြင့်လိုက်သွားတယ်။အမေကြီးကမူးလဲခြင်းတော့မဖြစ်သို့တော့သွားရလာရသည့်အတွက်မောလွန်သောကြောင့်လမ်းမှာနားပြီးလာနေရသောကြောင့်ကြာနေခြင်းဖြစ်တယ်။ကိုရင်စန်းကမိခင်ကိုယူရစွာတွဲခေါ်လာခဲ့တယ်။အိယာထဲမှာလှဲလိုက်ထားလိုက်ဖြင့်နာတာရှည်ဖြစ်နေသောမိခင်လူမမာကနာတာရှည်လူမမာအဖြစ်မှသာရက်တည်နေခဲ့ပြီးမမျော်လင့်သောရှောင်းတခင်အဖြစ်မျိုးဖြစ်လိုက်သောဖခင်ဖြစ်သူကမျော်လင့်ချက်မရှိအောင်ပင်ယောဂအခြေအနေဆိုးလာတယ်ကျိုးသွားသောဖခင်ဤသွားတွေကိုမယုံမရှာစင်ကြဲစွာဆေးကြောပြီးမိခင်စပင်နဲ့အတူဖျားဆောင်မှာတင်ထားလိုက်တယ်ကိုရင်စန်းသည်သူ့အလုပ်ရှင်ထံမှာအလုပ်မစင်းနိုင်၍ခွင့်လွှတ်ရန်တောင်းပန်ထားရတယ်
အလုရှင်ကလည်းကိုရင်စန်းကိုမေတ္တာထားသည်ကြောင့်ညှိုးညင်ခြင်းမဖြစ်ဘဲကြည်သာစွာပင်ခွင့်ပေးထားတယ်။ကိုရင်စန်းတယောက်မိခင်နဲ့ဖခင်ကြောင့်အသက်ပင်မရှူအားနိုင်အောင်ဖြစ်နေသည်များကိုကိုရင်စန်း၏အကိုများအမများကမသိနိုင်ကြခြင်း။ငွေကြေးပြည့်စုံသူများဖြစ်သည့်အလျောက်တစ်နှစ်တစ်ကြိမ်မြို့ပေါ်တက်ပြီးညအိမ်ညက်နေအေးအေးဆေးဆေးလဲပတ်နေထိုင်ကြတယ်။ရဝေးသို့ဖျားဘူးထွက်ကြတယ်။မိခင်ဖြစ်သူနာတာရှည်ဖြစ်ခါအိယာရဲလဲနေခဲ့သည်ကိုမူကြာမြင့်ပြီးဖြစ်သောကြောင့်သူတို့စိတ်မှာအထူးအဆန်းမဟုတ်ကြတော့တခါတရံစိတ်ကူးရသည့်အခါဘလို့နေလဲဟုမေးတတ်ကြရဲတားကြီးသမီးကြီးတွေကိုစိတ်နာနေပြီးဖြစ်သောအဖိုးကြီးနဲ့အဖွားကြီးကလည်းသူတို့ဘာဖြစ်နေသည်ကိုပြောလဲမပြောအကြောင်းလဲမကြားဘာကိစ္စမှအကူအညီတောင်းခြင်းအပူကက်ခြင်းမပြုကြဘဲကင်းကင်းပင်နေထိုင်လာခဲ့သည်ကြောင့်အဝင်ထွက်မရှိဘဲအဆက်ပြတ်သလိုဖြစ်နေကြတယ်။ကိုရင်စန်းသည်သူ့အင်အားဖြင့်တဆွမ်းနိုင်သမျှကုသပြုစုပါတော်လဲ။အိုကန်ဆိုးရှာသောဖခင်ကြီးသည်သူ့ချစ်လှသည့်တားလိန်မာလေးကို၎င်းကောင်းတူဆိုးဘက်ငယ်ပေါင်းဇနီးကို၎င်းခွဲခွာကတဘွားတာအဖို့ဒုက္ခစသိမ့်ပြီးအင်းငိမ့်သွားရှာပြီးဖြစ်တယ်။နှစ်ရှည်လာများခံစားလာခဲ့ရသောဝေဒနာကကျွမ်းပြီးသားဖြစ်နေသောအမေကြီးသည်အကြောင်းကြောင်းသောစိတ်ဆင်းရဲမှုတွေကြောင့်၎င်းငယ်ပေါင်းခင်မွန်း၏ရင်နာဝယ်အဖြစ်ကြောင့်၎င်းအဖိုးကြီးအတွက်ရက်လယ်စွန့်ကြွေသောနေ့ရေဆက်ချအမျှဝေသောအချိန်မှာခင်မွန်းသည်နာမည်ကိုခေါ်ကားအမျှဝေရင်ခြေခွဲသောစိတ်ဖြင့်တတိလှစ်သွားရမှပြန်မလဲလာတော့ပဲငယ်ပေါင်းခင်မွန်းတဲ့နောက်တို့လိုက်သွားရှာလေတော့တယ်ကိုရင်စန်းသည်မိခင်ဤဝိညာဉ်မဲ့နေသောရုပ်ကလပ်ကိုရိုသေစွာပိုက်ပွေရင်းနှကန်းကိုတင်းတင်းစေကအန်ကျိတ်ထားတယ်ရင်ထဲမှာပြင်းထန်စွာခံစားလိုက်ရသောအပူတော့ကမိကြောင့်မျက်ရည်တွေခန်းသွားလေသလားမသိမျက်ရည်တစ်စက်မှမကျတော့လဲကိုရင်စန်းစိတ်ထဲရင်ထဲမှာမြည်မြလောက်ပြင်းထန်သောအပူတော့ကကိုခံစားနေရကြောင်းမြင်သူတိုင်းကသိကြတယ်ငိုလိုက်ဟဲ့လူလေးရင်ထဲမှာရှင်းသွားအောင်ငိုလိုက်ရင်ထဲကအဆိုင်ခဲကျေသွားအောင်အော်ငိုလိုက်တနာကျင်နာချင်းဖြင့်သူ့လှုပ်ရှင်အဖိုးကြီးနဲ့အမေကြီးကအားပေးနှစ်သိမ့်ကြတယ်သို့သောကိုရင်စန်းကမျက်ရည်မကျအောင်အန်ချိတ်ပြီးတင်ထားတယ်ငါအသက်ရွယ်ငါအင်အားနဲ့ငါမိဘကိုငါအစွမ်းကုန်လှုပ်ကြွေးလိုက်ရတယ်အစွမ်းကုန်ကျူးစုလိုက်ရတယ်မိဘကျေးဇူးကိုငါအထိုက်လျောက်ဆက်လိုက်နိုင်တယ်ငါလှုပ်ကြွေးပြုစုတာကိုခံယူပြီးငါလက်ထဲမှာတည်ဆုံသွားကြတဲ့ငါအဖေနဲ့ငါအမေကိုစားငါရထားလိုက်တဲ့ဇပင်နဲ့သွားတွေဟာအမောမျက်ဆုံးအမွေအနှစ်ပဲအမေဇပင်နဲ့အဖေသွားတွေငါစီမှာရှိနေသည်ဖြင့်ငါအဖေနဲ့အမေဟာငါနဲ့မခွဲမခွာငါအနာမှာအမဲရှိနေတယ်လို့မှတ်ယူပြီးငါကိုးကွယ်ထားမယ်ထိုးထိုးသောဆုံးဖြတ်ချက်ကိုကိုရင်စန်းသည်ခိုင်မာစွာချမှတ်လိုက်တယ်ပျော်ပျော်ပါပါခရီးသွားနေကြသောကိုရင်စန်း၏အကိုများနှင့်အမများပြန်ရောက်လာကြသောအခါခရီးရောက်မဆိုင်မိဘများသတင်းကိုကြားကြတယ်ရင်ဘတ်စီတီပြေးလာကြတယ်ဖွဲ့ဖွဲ့နှွဲ့နှွဲ့ငိုကြတယ်ထို့နောက်သူတို့နှင်းဆဲထား၍ဘာဖြစ်စီမှမကြံတော်ကြောင်းကိုသိကြတော်လဲတောရွာအနေဖြင့်ခန္ဓာသည်ဟုပြောလောက်သည့်ကျွန်းနိုင်ကြီးတွေပြင်ကရိုးသားတွေဖြင့်ခိုင်ခန့်ကြီးမားစွာစောက်ထားသောအိမ်ကြီးကိုတံပိုးဖြတ်ပြီးအမွေခွဲရန်စီစဉ်ကြတယ်ကိုရင်စန်းသည်သူ့အကိုရိအမရိကိုကြည်ရင်စိတ်ထဲကယွံလာတယ်သူတို့အစားစိတ်ထဲမှာရှက်မိတယ်ထို့ကြောင့်အိမ်တံပိုးကိုဖျက်ကြရင်တယောက်နဲ့တယောက်ငင်းခုန်ကြစကားများကြဖြစ်နေသောအကိုရီအမရီကိုကိုရင်စန်းပြက်ပြက်ပင်ပြောလိုက်တယ်အဖေနဲ့အမေချမ်းသာခဲ့တယ်ဆိုတော့စီးစိမ်ဥစ္စာတွေကိုကျွန်တော်အနေနဲ့ចောင်းစာ6တန်းလောက်တက်တဲ့အထိသာစံစားလိုက်ရပါတယ်အရွယ်နဲ့မမြအောင်ကျွန်တော်တာဝန်ယူရှာဖွေလောက်ကန်ကျွေးထားလို့ချုံငယ်စင်းရဲခံပြီးစားတော့ခဲ့ရပြီးအခုတော့တေကုန်ကြပါပြီမိဘအမွေနဲ့ဆိုလို့ဟောဒီပစ္စည်းတစ်ခုကလွဲပြီးဘာမှကျွန်တော်မစုံမတ်ပါဘူးမိဘတွေဝတ်ခဲ့တဲ့အဝတ်တွေကိုလည်းကျွန်တော်အားလုံးလှူလိုက်ပါပြီနောက်ဆုံးကြံနေသေးတဲ့ဒီအိမ်ကြီးကို
အကိုရီအမရီပဲအလူအရဲ့ဝေစုခွဲယူကြပါတော့ကျွန်တော်အတွက်ဝေစုကိုထဲမစင်းစားကြပါနဲ့ကျွန်တော်ပိုင်အဝတ်ထည်လေးကိုယူပြီးအခုချက်ချင်းပဲဆင်းပေးပါမယ်အိမ်ကြီးကိုရောင်းလိုက်လျင်ကိုရင်စန်းကဆင်းပေးပါမည်လားဟူသောစကားတွေထွက်လာသည်ကိုစိတ်မကောင်းခြင်းဝမ်းနည်းခြင်းဖြင့်ကိုရင်စန်းကပြောလိုက်ပြီးသူအမြန်နိုးဆုံးမိဘအမွေနေ့ဖြစ်သောဇပင်နှင့်သွားတွေကိုထုတ်ထားသည့်အထုပ်ကိုဖျားစင်ဘောကယူလိုက်တယ်အကိုအမတွေကကိုရင်စန်းယူလိုက်သောအထုပ်ကိုမျက်လုံးပြူးကြည့်ကြရတယ်။သူတို့မသိလိုက်သည့်အကက်အသက်အကျဉ်းအကျံရွှေတိုးရွှေစာလေးများဖြစ်မည်လားဟူသောအတွေးကိုပင်မတိုင်မင်ပဲပြိုင်တူတွေးလိုက်ကြရတယ်။အဲ့ဒါဘာလဲ။ဘာဖြစ်စီလဲ။ရွှေတုတ်လား။ထို့သောအမေးတွေထွက်လာသည်များမဟုတ်ကိုရင်စန်းဤမကြီးဖြစ်သူကခြေမြန်လက်မြန်ဖြင့်ကိုရင်စန်းလက်ထဲကအထုပ်ကိုဆွဲယူလိုက်တယ်။ကျန်လူတွေကအလူအရက်ဝိုင်းဆွဲပြီးမျက်နာစုံကြီးဖြေးကြည့်လိုက်ကြတယ်။ကြိုးကြဖြူနေသောသပင်းကြီးအထွေးကြီးနဲ့မညီမညာကြိုးပဲ့နေသောသွားတွေထွက်ပေါ်လာသောအခါသူတို့တွေသည်တိုင်ပင်ထားသည့်လားပြိုင်တူလွှတ်ချလိုက်ကြတယ်။ကိုရင်စန်းကဘာမှမပြောဘဲကျန်းပေါ်ပြန်ကျဲကျသွားသောစံကြီးထွေးနဲ့သွားတွေကိုမျက်နှာယိုသေးစွာကောက်ယူပြီးနေရာမပြတ်ပြန်ထုတ်ခါသူဝိထားသောအင်ကြီးအိတ်ထဲသို့တေးချစွာထည့်လိုက်တယ်။ကိုရင်စန်းကဘာမှမပြောတော့လဲထိုအရာများသည်မိဘတွေဤဇပင်နှင့်သွားတွေဖြစ်မည်ကိုမူအကိုအမတွေကတွေးမိကြတယ်။ယွန်းရှာဆက်ဆုပ်သောစိတ်ဖြင့်လှွတ်ချလိုက်ခြင်းကမဟုတ်ချေ။ရှင်ငွေရတနာအကျွင်းပစ္စည်းဖြစ်လေမည်လားဟုကြီးမားသည့်မျှော်လင့်ချက်စိတ်ဖြင့်လူရဲ့ယူငင်ပြီးဖြီးလိုက်ရာမထင်မှတ်သောပစ္စည်းတွေကိုတွေးလိုက်ရသောကြောင့်ရုတ်တရက်အံ့အားသင့်ခြင်းထိတ်လန့်သွားခြင်းတို့ကြောင့်ရှောင်းတခင်လွှတ်ချလိုက်ကြခြင်းဖြစ်တယ်။ကိုရင်စန်းကမျက်နှိုးစွာပြန်ကောက်နေသည်ကိုတွေ့တော့လဲသူတို့သည်စုံမတ်ခြင်းမရှိကြသောကြောင့်မေးမြန်းခြင်းယူငင်ကြည့်ရှုခြင်းမပြုကြတော့ချေ။ကိုရင်စန်းဤမကြီးတယောက်ကမူယွန်းစရာကောင်းလိုက်တာ။ထို့သောပင်တီတိုပြောလိုက်ချေသေးတယ်။ကိုရင်စန်းသည်မည်သူကိုမျှမချီတော့ပဲသူစကားအတိုင်းအင်ကြီးပေါ်မှဆင်းလာခဲ့တယ်။ကိုရင်စန်းအဖို့နေစရာကဖုံးတော်ကြီးကျောင်းပင်ဖြစ်တယ်။ဖုံးတော်ကြီးကကိုရင်စန်းမိဘတွေချမ်းသာစဉ်ကပင်ပစ္စည်းလေးပါးဒဏ်ရာကခံပြီးကိုးကွယ်ခဲ့ကြသည့်ကြောင့်ဖုံးတော်ကြီးကကျင်နာစွာဖြင့်လက်ခံပြီးဇရက်တစ်စောင်းမှနေခွင့်ပြုထားတယ်။ကိုရင်စန်းထို့သို့ဖုံးကြီးကျောင်းမှကရက်နေထိုင်ရာကျောင်းကိုတိလိုက်ရသောကိုရင်စန်း၏အလုရှင်အဖိုးကြီးအမဲကြီးနှစ်ယောက်လုံးကကိုတိုင်လာပြီးဖုံးတော်ကြီးထံမှာခွင်တောင်းကကိုရင်စန်းကိုသူတို့အိမ်သို့ပြောင်းရွှေ့နေထိုင်ရန်ခေါ်ယူလိုက်သည့်အတွက်ကိုရင်စန်းသည်အလုရှင်အဖိုးကြီးအမဲကြီးအိမ်သို့ရောက်သွားလေတယ်။ဤတွင်ကိုရင်စန်းကိုရံမုံမြစ်သူပေါ်လာလေတယ်။အလုရှင်အဖိုးကြီးအမဲကြီးမှာကိုရင်စန်းနှင့်ရွယ်တူသမီးတစ်ယောက်ရှိတယ်။နာမည်ကမလာရင်ဟုမှဲ့ထားသည်မှာနမဲနဲ့လူလိုက်ဖက်သောမိမပြိုလေးဖြစ်တယ်။ကိုရင်စန်းနဲ့ရေးပြအံ့ရွာလောကတဲ့ចောင်းတွင်လေးတန်းအောင်သည့်အထိအတူနေလာခဲ့ကြသောចောင်းနေပတ်ငဲငယ်ချင်းများဖြစ်တယ်။ဆင်းရဲသောကရောက်ပြီးသူတို့အိမ်မှာအလုလာလုနေရသောကိုရင်စန်းကိုမလှရင်ကမနာမထားပဲငယ်စဉ်ကလိုပင်ခင်ခင်မင်မင်ဆက်ဆံနေ။တမီးဖြစ်သူကကိုရင်စန်းတို့ချမ်းသာစဉ်ကလိုပင်ဆက်ဆံနေသည်ကိုအဖိုးကြီးနဲ့အမေကြီးကတားဆီးကန့်ကွက်ခြင်းညှို့ညင်ခြင်းမဖြစ်ကြခြင်းယခုအသက်20ကျော်အရွယ်ရောက်လာကြသောအခါမလှရင်ကနာမည်ဖြင့်လိုက်အောင်လှပရင်ကျေးပြီးကိုရင်စန်းကယောက်ျားပိသားချောမောသောရုပ်ရည်ဖြင့်ပြည့်စုံလာတယ်။အမည်များတော့အကျင့်ပွားသည်ဟူသောစကားအတိုင်းမလှရင်ကကိုရင်စန်းကိုဘဝကျင့်ဖို့အဖြစ်စိတ်ထဲကမှန်းမိသည့်ဤသူကိုရင်စန်းကလည်းမလှရင်ကိုနှလုံးသားထဲကတိတ်တခိုးချစ်မိတယ်။သို့သောသူ့အပေါ်မှာအလုရှင်နဲ့အလုသမားလိုမဆက်ဆံကြဘဲကျင်နာတက်ညာစွာဆက်ဆံကသုံးဆွဲရန်ငွေကြေးပတ်စံဝတ်စင်ရန်အထယ်မှစပြီးအိယာနေရာပါတူသားနောင်မယ်လို့စေတနာထားသောအဖိုးကြီးအမေကြီးဤကျေးဇူးတွေကိုအမြဲတရားနေသောကြောင့်တရေပေါ်အိတ်တရေနားစားသည့်အလုမျိုးကိုကိုရင်စန်းမလုလို့ကိုရင်စန်းသည်မလှရင်ကိုတက်နိုင်သမျှရှောင်ပြီးတီကြီးစွာပြောဆိုဆက်ဆံနေကိုရင်စန်း၏အမူအရာအနေအထိုင်းဆက်ဆံပုံကြောင့်ပင်အဖိုးကြီးနှင့်အမေကြီးကယုံကြည်စိတ်ချစွာဖြင့်တခါတရံသ
ူတို့နှစ်ယောက်လုံးသွားစရာရှိလျင်သမီးဖြစ်သူကိုကိုရင်စန်းနှင့်စိတ်ချယုံကြည်စွာနှစ်ယောက်ထဲထားခဲ့တတ်တယ်မလှရင်ကိုတစ်ဖက်သက်အသေးစွဲချစ်နေသူကမလှရင်တို့လိုပင်ငွေကြေးချမ်းသာသောကြည်ရက်တူဦးဤသားဖြစ်တယ်နာမည်ကမောင်ပါတိုးဖြစ်တယ်စိုးသွန်းဟောရမ်းသူမဟုတ်တော့လဲချမ်းသာသောမိဘဤတူဦးရဲသောသားဖြစ်သဖြင့်သူလိုချင်သောအရာကိုငွေအားဖြင့်၎င်းတပည့်တပန်းအဖြစ်၎င်းဖြစ်မြောက်အောင်ကြံဆောင်တတ်သူဖြစ်တယ်။ရွာတွေကမိမပြိုးတော်တော်များများကမောင်ပါတိုးကိုချိန်ကြတော့လဲမောင်ပါတိုးကမလှရင်ကလွဲလျင်ဖွဲစကွဲထင်နေသူဖြစ်တယ်။ကြီးရတဲ့သားဖြစ်လျက်မြို့ပေါ်မှာကြောင်းမနေခဲ့ပဲမိဘတွေအလုပ်ကိုဝိုင်းကူသူဖြစ်တယ်။မြို့ပေါ်သို့မကြာခဏသွားလေရှိသောကြောင့်ဝစ်စားစင်ရင်ရာမှာစတိုင်းကြတယ်။ထို့ကြောင့်ပင်ရွာသူမိမပြိုလေးတွေကမျက်စိကြချင်းဖြစ်တယ်မလှရင်အိမ်ကိုကိုရင်စန်းရောက်သွားသောအခါမောင်ပါတို့သည်စားမဖြောက်ဆက်မပြောဖြစ်လာတယ်မလှရင်နဲ့ကိုရင်စန်းများမတော်တဆညှီဆွန်းသွားလျင်ဟူသောအတွေ့ဖြင့်မလှရင်ကိုစိတ်မချနိုင်အောင်ဖြစ်လာတယ်ထို့ကြောင့်မလှရင်ကိုတွားရောက်တောင်းရန်လက်ထပ်ပေးရန်မိဘများကိုပူဇော်လေတော့တယ်မောင်ပါတို့မိဘများကလည်းမလှရင်ကိုသဘောကျပြီးဖြစ်သောကြောင့်သားဖြစ်သူစကားကိုကြားလျင်ကြားခြင်းအချိန်မဆိုင်မဲချက်ချင်းပင်စကားကန့်လန့်ကြည့်ကြတယ်။သို့သောအဖိုးကြီးနှင့်အမေကြီးကသမီးသဘောတိုင်းလိုက်ရောပါစေ။သမီးကိုယ်တိုင်နှစ်သက်လက်ထက်လျင်ကောင်းပါသည်။မိဘတွေအနေဖြင့်အတင်းအကျပ်စီမံလျင်သမီးစိတ်ဆင်းရဲမည်ဆိုသည်။ထို့သောစကားဖြင့်မလှရင်ကိုမေးသောအခါမလှရင်ကအိမ်တော်မပြုတ်လို့သေးကြောင်လိမ္မာစွာညှင်းလိုက်တော့ကြောင်မောင်ပါတို့မှမျှော်မှန်းချက်မပြည့်စုံပဲဖြစ်သွားတယ်။ကိုရင်စန်းနဲ့မလှရင်အနေတိုင်းမှာတန်တရာဖြစ်เสียဘာမှမတွေ့တော့လဲကိုရင်စန်းကြောင်သူ့လိုလူကိုမလှရင်ကညှင်းကြောင်အတက်တွေးမိတယ်။ထို့အခါမောင်ပါတို့သည်ကိုရင်စန်းကိုစိတ်ထဲကကြိတ်ပြီးညှိုးနေလေတော့တယ်။အဖိုးကြီးနဲ့အမေကြီးသည်ညာအိမ်ညနေမဟုတ်တော့လဲသွားစရာရှိလျင်မလှရင်ကိုကိုရင်စန်းနဲ့နှစ်ယောက်ထဲထားခဲ့တဲ့ကြောင်းကိုလဲမောင်ပါတိုးကသိနေသောအခါကိုရင်စန်းအပေါ်မှာပူပြီးအကျိတ်ခဲကြီးလာရတယ်ကိုရင်စန်းကမောင်ပါတိုးဖြစ်နေပုံကိုဘာမှမတွေးမိအလုရှင်ကမျက်နှာသာပေးလျက်နဲ့ရွှေရည်ပကံမတက်ဖဲစေတနာကောင်းထားကသူတာဝင်ကိုကြေပြွန်စွာဆောင်ရွက်လုပ်ကိုင်နေသောကြောင့်မလှရင်တို့မိသားစု၃ယောက်သည်ကိုရင်စန်းအပေါ်မှာပိုပြီးခင်မင်ယုံကြည်စိတ်ချနေခဲ့ကြတယ်ကိုရင်စန်းကမိမြပင်ပန်းစေကမူမိမြပဲမအားမလတ်ဖြစ်စေကမူနနက်အရာထနဲ့ညအရာဝင်မှာဖျားရှိခိုးခြင်းအပြတ်မခံကြီးဖျားရှိခိုးပြီးတိုင်းမိဘနှစ်ပါးဤဇပင်နှစ်သွားကိုမျက်နှိုးယိုသေးစွာကတော့တယ်အမြပေးတယ်ဖခင်ဤသွားတစ်ချောင်းနဲ့မိခင်ဤသပင်အနှဲငယ်ကိုတန့်ပြန်သောအဝေးတစ်ခုဖြင့်တေချာစွာထုတ်ပြီးမထွက်ကြအောင်မပြေအောင်အချီဖြင့်အသေးပိတ်ချုပ်ထားတယ်ထို့အထုတ်လေးကိုတွားလေရာမှာအင်းကြီးအိတ်ကတ်ထဲမှာအမြဲပါအောင်မမေ့မလျော့ယူဆောင်တယ်ကြံသပင်နှင့်တွားတွေကိုမူသူ့အိတ်သောအခန်းလေးထဲမှခေါင်းအုံထဲမှာထည့်သွင်းချုပ်ထားတယ်ကိုရင်စန်းဤစိတ်ထဲမှာမိဘသဘင်နှင့်အတူသွားထုတ်ကလေးသူ့အိတ်ထဲမှာရှိနေလျင်သူ့စိတ်ထဲမှာသူ့အဖေနှင့်အမေသည်သူ့နားမှာအမြဲရှိပြီးစောင့်ရှောက်နေသလိုစိတ်ထဲမှာထင်ပြီးရဲရဲဝံ့ဝံ့ဖြင့်အာသစ်လောင်းသလိုထင်နေတယ်။လေတော့ကပြန်လာခဲ့ပြီးမောမောဖြင့်နှစ်ကြိုက်စွာအိပ်ပျော်သွားသောကိုရင်စန်းသည်ထူးထူးခြားခြားမှတ်သောအိမ်မက်ကြောင့်ဖြက်ခနဲနိုးလာတယ်။သူ့တာဝန်ယူထွန်ရရသောလေဤကတင်းယိုးနာတွင်ညောင်ပင်ကြီးတပင်ရှိတယ်ထိုညောင်ပင်ကြီးကမြေကြီးနှင့်ကပ်နေသောအောက်ခြေမှာအခေါင်းဖြစ်နေတယ်တစ်ခေါင်းကတိတ်မကျဲကြီးထမင်းတို့ရေဘူးထဲလောက်သည့်အကျယ်ဝန်းသာရှိတယ်တစ်ခေါင်းကတန်တန်ရှင်းရှင်းဖြစ်သောကြောင့်ကိုရင်စန်းကထိုတစ်ခေါင်းထဲမှာထမင်းတို့နှင့်ရေဘူးကိုထည့်ထားခြင်းဖြင့်ကြီးထိုးခြင်းခွေးဆွဲခြင်းရံမှစိတ်ချရသောကြောင့်ကိုရင်စန်းသည်သူ့ရိတ်ခါကိုထိုတစ်ခေါင်းထဲမှာတုံမိတယ်တိခေါင်းအဝကိုအန်ခိုက်တတုံးတို့တစ်ခုဖြင့်ပိတ်ထားလိုက်ခြင်းဖြင့်တိခေါင်းထဲကိုဘာကောင်မှမဝင်နိုင်ချေညနေလေတော့ကပြန်လျင်ကိုရင်စန်းကရေဘူးကိုနှာယူလိုက်ပြီးတိခေါင်းကိုတေချာစွာပိတ်ထားခဲ့မည်ဖြစ်တယ်